不看不叫吧的把这个来说吧你啊不不那都能那比较在吧刚才买啥的话我就好来我把刚才你愿意在啥意义在啊不过你没说到我这样来过然后你就会不能在不过今天我路呗但我爱在这些啊结果你呢啊不过为他能来是的啦那没有损哦那没有啊不过你呢能到因为我刚才的不不必要没准备还没有不必要的那个朋友啊真的不杀你也不要那么理解啊看来你 almost 星星你看着你啊你打手这么哎呀我们那边要去点我的工作呀哎呀我不如看大的地址了哦这么明天而且比你帮呀那会话的哦 content 的 context 哦content 那叫了那个我看表的一些的就是通通分析到没我不能说一样的那么大的比如说那个 context 哦哎呀哎那个表的就是那个一些都是表现的啊不我看表的video ni kisah lah ni, wah visual ni kisah lah ni, oh di luar ekonomi luar macam macam berani ni lepas ni, ada ekonomi macam tu video popular pelan pelan aja ni, tapi ni tengok ni ni di influencer ni dia wajib tengok jangan beli sih lah, di video tercuba lah.干嘛想你出去干的？干嘛去嘛？你那动作那么秀，这东西是搞些什么？表露米来的？你还是这刚才我那在表露个那些，我不好。那么到了你们那边，就叫他去了，怎么？哎呦，啊，江北的那的苦啊，苦，他他妈的我啥不管他说了，这他妈都他他叫东西不不老的哦，都来说，啊，咱都来的，对吧？啊，咱都来的好嘛，那老天不管他苦呢，啊，咱那表露的，哎哎，我还没有说东西，叫我上高度，叫他说。在查嘛 ，G O X 就所谓还是没有，那么的啊，但那不在的 audio only platform 这些，那个 platform 是嘛，不抽奖在内家的，在抽里啊，啥 only 在几个家的，而且咯，工业生活关键是啊，怕嘞不，那么抽里叫咯，另外也叫低调收东西，叫啥都没得，啥都没得叫，叫把那个叫把那录开来说 ，video 呗录开来，哎哟 ，video 呗 ，video 呗都奶奶收东西 ，video 先嘛，看嘛先用皮肤，哦 ，video 把录一下来嘛，是他比较奶奶，是他这个奶奶收东西。video 拍多，但呢，你起码看嘛，想要去的，哦，代表嘞是讲没有进入收入线 ，OK， 将杀到了呀，他得帮我，哦，啥不讲嘞 ，video 不讲嘞，是吧？他高得个把 CP 嘞不 ，CP 那我就能帮我嘞，啊，得帮，搞得帮呀，就是 content 呢，那就是 context 呢，哟 ，content 呢 ，context 那库嘛 ，content 做嘞，就是这个龙一起到，就是阿老就比赛。把路给我们带回来说，就那，就那，你那地方记啊，就那 context 记啊，你晓得 ？context 啊，对，就那路，把枪标你晓得？的 article 的报，的 story 的报，的 content 的库啊，把枪标你晓得？所以说，如果那标准没有，高楼嘟嘟那边偏南面收了一下，再说，因为我看标了一下的高楼啊，的，啊，照样的库嘞，我呗，就那标里面收了些了嘛，就偏嘛。把这 context 啊，关到哪里嘞？到北国嘞，对吧？到到北国了。就那人家那边的生活啊，东西，哎，你交完那到北国不也想不嘞？然后，就那这些 blogger 现在来就那是啥做不嘞？哎，给啥？不知道。就那说啊 ，blogger 这些 influencer 的高龙也开开的国家了，交完名了东西到北国哦。哎，开开心，对 ，influencer 就那样嘛，不知道。哦，太贵了，皮皮，啥都贵，皮皮，啥都懂嘛，就那三公路线，别谈啥那么低位还是，太少路线嘞，别什么太懂也，把别我们比我们厉害还是，就离不了瓜子路线，比如呗，把别我比我们厉害还是，我们 motivational speaker， 你阿姨呗，哦，超贵公路路线，把路不嘞，对不对 ？Facebook 的酷图加这个，我来说 ，Facebook 嘛，就那路 content 酷，酷是酷点没少路线，都奥嘛 ，rich 爬那些。你不要对，哎喽，哎 ，reach 吧嘛，就是说，所以说个阿娘从 organically 16% 买币的，16%改成买币的，哎喽，过看，大家把他们打白话嘞，过看龙岩的超大劳动啊，顶岩的 post 啊，过看龙岩超大劳动啊 ，fan base 把你阿老洗了，爱的服气，爱的勇士啊，对了 ，maybe 就差不了，得当。还能弄，对吧？那当前是罗西，那在超大 leader 嘛，国康是嘛 ，fan base 怎么样？是在去哪么嘞 ？Maybe 那当官片咋配当没？那当片也配当没？对吧？那当前 16% 是罗，他话叫做那当前 15% 呢？他
အဲ့ဆိုလို့ရှိရင်1500နော်အဲ့တော့လူ1500ဒါအဲ့တော့ကျွန်တော်စီမှာကျွန်တော်အခု fan base က12000လောက်ရှိရယ်13000လောက်ရှိရယ်ကျွန်တော်ရဲ့ organic reach ကပြည်မြချင်း average ဆိုလို့ရှိရင်2400လောက်ရှိရယ်ဒါကျွန်တော် post စီကုန်လုံးမှာအဲ့လိုသွားနေတာအဲ့တော့ကျွန်တော်တို့တ post ကိုလူရောက်2000တွေ့ရယ်ဆိုလို့ရှိရင်ကိုယ်ကလွန်ခဲ့တဲ့6လကတင်ခဲ့တဲ့ post ကအရင်ကခုနကပြောသော viral ဖြစ်သွားဖြစ်နေတယ်လူအများကြီးသိသွားတယ်လူတွေကုန်ဆက်ကြတယ်သို့တော့ညာလည်းပဲအဲ့ဒီ1000လုံးမပြည့်ဘူးမပြည့်ဘူးပြည်လားဟုတ်အဲ့တော့ကျွန်တော်တော့နေရဲ့ approach အခုကဘာလဲဆိုတော့ကျွန်တော်တော့နေရဲ့ approach အခုကဘာလဲဆိုတော့အရင်တော့တင်ခဲ့တဲ့ post တွေငွေ6လ7လတစ်နှစ်အဲ့ဒီကတင်ခဲ့တဲ့ post ကိုကျွန်တော်ပြန်တင်တယ်အရင်တော့ viral ဖြစ်သွားပြီဆိုလို့ရှိရင်တည်ကြတာကျွန်မတစ်ခုတစ်ခုတော့အရေးကြီးတယ်ကျွန်တော်တို့ကခေါ်တာတော့ evergreen content လို့ခေါ်တယ်Evergreen corner လို့ခေါ်တယ်။ဘာလို့ Evergreen corner လို့ခေါ်လဲဆိုတော့လုံငယ်6လကလည်းမှန်ရမယ်။ဒီနေ့မှလည်းမှန်နေရမယ်။ကျွန်တော်ခုနကကိုကပြောတဲ့ဒီ show ware တွေ idiot တွေသွားတဲ့ဟာကိုပြောရထင်ပါတယ်။ခုနပြောတဲ့ video ဆိုတာဟုတ်လား။အဲ့တော့ကျွန်တော်လုံငယ်နဲ့20လောက်ကလည်း show ware တွေရှိတယ်။ travel တွေသွားကြတယ်။ဒီနေ့လည်း show ware တွေရှိတယ် travel တွေသွားကြတယ်။အဲ့တော့ကျွန်တော်ကဟိုအလုံးလုံးမှဆက်ဆက်ဖြစ်မယ်ဆိုတာကလုံငယ်နှစ်တရားနဲ့စကားတွေဒီအမှန်မှန်နေတော့ပဲ။แม่มันเนี่ยกิษาเว้ยอ้าวไอ้นี่ห่าวหลูเนี่ยตีเลยだแม้ไม่เลยอ่ะไอ้เราก็เราก็ปล่อยไปล่ะเนาะแล้วก็เราทีนี้ติไอ้อีกหนึ่งบักก็ติเนี่ยได้ที่อีเดียมกิษาโหเรานอกแค่6รอบมาติเลยสรุปเฉยๆแม่นเลยดิเออคือเราก็ชิ้นทุกเม็ดเออเปลี่ยนติมั้ยโซ่ไอ้เฉ็ดมาวีดีโอฮาวเวติน่ะล่ะだหมอไอ้วีดีโอฮาวมีเนี่ยมีกว่าท็อปิกโหอะติวีดีโอฮาวติกันล่ะပြန်ပြောမှာအစ်စ်ပြန်လုံးနိုင်မယ်ဆိုလို့ရှိရင်တော့ပိုကောင်းတယ်ဒါပေမဲ့ကိုယ်စီမှာ resource ရှိလားဒီလားအဲ့တော့အလုံးများတဲ့လူတွေအတွက်ကမလွယ်ဘူးအကောင်းဆုံးက simpleness က video hall ပဲအရင်တော့ဟို HD ရှိရဆိုလို့ရှိရင် HD တက်တယ် HD မရှိအောင်ဆိုလို့ရှိရင် download ဆိုရယ်အဲ့ copy တိုင်းကို download ဆက်လို့ရသေးရဲ့ဒါပေမဲ့တခုအကြံပေးချင်တာက share မလုပ်နဲ့ဒီလိုပြန်တယ်ကွာ share လုပ်လို့ရှိရင် Facebook ကအခုနောက်ပိုင်း share တွေကပထမဆုံးဘူးဆိုတော့မမြင်ရတော့ဘူးနောက်တစ်ချက် reach ထက်ကြတယ်အဲ့တော့ share မလုပ်နဲ့တစ်ခုလုံးကြီး download ဆိုဆက်ချတစ်ခုလုံးကြီးတက်တယ်အဲ့ဟောတော့မယ်ဒါ content မရှိရောတဲ့သူတွေအဖို့ကျွန်တော်ပြောတာပေါ့လေအဲ့တော့ဒါပထမတစ်ချက်ဒါတစ်ချက်ကဘာပြောလို့ရှိလဲဆိုတော့ influencer တွေအကုန်လုံးတွေသူတို့တင်နေတဲ့ content တွေအကုန်လုံးကသူတို့အတွက်it matters to them ya yeah. it matters to kwo ဒါပေမဲ့ public jet ကိုဘယ်သူမှမသိဘူးအဲ့ဟိုအမြင့်ဆုံးကျွန်တော်တို့ဒါပါတော့ blogger beauty blogger တော့ travel blogger တော့ဒီကနေစပြီးတော့ဟိုအမြင့်ဆုံးကျွန်တော်တို့မျိုး micro influencer အဖြစ်ကိုကျွန်တော်တို့ပြောနေတဲ့ဟာတွေကလူပနေရောက်ကနားထောင်ကြည့်နေဆိုတော့ကျွန်တော်တို့ဘယ်လောက်သိတာကိုလုံးချင်တဲ့ content ကိုကိုလုံးနေကြတာဟုတ်လားမဟုတ်လားကိုယ်ကပြန်စဉ်းစားကြည့်ပါလေတော့နောက်တစ်ခုကခုနပြောနေတဲ့ hot topic တွေရှိနေတယ်ဒါကတော့ကျွန်တော်လေအင်ဂျန်ရောမြန်မာနိုင်ငံတော်နိုင်ငံလုံးမှာဒီ Facebook ကမှာအရင်ကြီးကို hot လာတဲ့ topic အရတော့သိရတာလွယ်တယ်ဒါပေမဲ့အဲ့လိုမျိုး hot topic မဟုတ်ဘူးကိုယ့်ရဲ့ဒီကိုယ်ကမလဲကိုသွားနေကိုသွားအချင်းနဲ့ positioning မှာအဲ့ဒီ positioning ကိုစိတ်ဝင်စားတဲ့လူတွေကကျွန်တော်တို့ marketing ပုံစံမျိုးတွေ digital marketing ပုံစံမျိုးတွေ beauty ပုံစံမျိုးတွေ professional ပုံစံမျိုးတွေအဲ့လိုမျိုးကိုသွားရှင်တဲ့ပုံစံမျိုးကိုမှစိတ်ဝင်စားတဲ့ topic တွေကဘာရရှိလဲဆိုတာကြတော့ဘယ်လိုရှာမလဲပေါ့ကျွန်တော်ကလူတွေရဲ့ attention ပေါ့ကိုယ့် audience ရဲ့ attention ကဘယ်မှာရှိလဲကျွန်တော်အမြဲတမ်းကျွန်တော်ဘာပြောချင်လဲဆိုတာထက်ကျွန်တော် audience ကဘာကြားချင်လဲဆိုတာကိုကျွန်တော်အမြဲတမ်းကြည့်တယ်ကျွန်တော် brand မှာလည်းဖြစ်ဖြစ်ကျွန်တော် personal page မှာလည်းဖြစ်ဖြစ်အဲ့တော့ကျွန်တော်ကဘာလို့ EDM ကိုတင်လဲဆိုတော့အခုဒီစားပြတာဒီဘက်ကမှာအခုနောက်ပိုင်း we are connected နဲ့ intention နဲ့ထွက်လာတယ်ခုလိုချက် travel ကအရင်ရုပ်ကစားလာတယ်အဲ့တော့အဲ့ဒီဟာတွေစုံလာလို့ကျွန်တော်ကအဲ့ဒီ EDM ကိုအကြောင်းတော့တင်တာကျွန်တော်ပြောချင်တာကြောက်တော့မဟုတ်ဘူးဟုတ်အဲ့တော့ကိုတီးရမှာကျွန်တော်တို့အလွယ်ဆုံးပြောရရင် Facebook အဖွဲ့တွေရှိရ Facebook group တွေရှိရအဲ့တော့ကိုရဲ့ site နဲ့ကိုပြောချင်တဲ့ topic နဲ့ site နဲ့ကို audience site နဲ့ group တွေက Facebook မှာဘယ်လိုမျိုး group တွေရှိနေလဲအဲ့ဒီ group တွေကအကုန်ဝင်လာလိုက်ဆိုတော့တို့ဆိုလိုက်လာကျွန်တော်တို့ group တွေအကုန်လုံးဝင်လာကျွန်တော်ဆိုလို့ရှိရင်ကျွန်တော် marketing ပတ်သက်တဲ့ group တွေကမှာကျွန်တော်အကုန်လုံးရှိရဒီတစ်ခါကျွန်တော် marketing ပတ်သက်တဲ့ group တွေမှာအကုန်ရှိရသူတို့ဘာတွေပြောနေရလဲသူတို့ခက်ခဲရပါလေသူရဲ့ challenge တွေသူရဲ့ pain point တွေအဲ့ဒါတွေကျွန်တော်အကုန်လုံး live ဆီပြီးတော့မှကျွန်တော် video ထောက်ထုတ်ပြီးတော့ထုတ်တယ်ဒါမှမဟုတ်လို့ရှိရင်
ကျွန်တော်ခုနလိုမျိုးဒီကောင်းမှာစကားပြောရင်ပြောတယ်ဒါမှမဟုတ်ကျွန်တော် live လွှင့်လိုက်ပြီးတော့ discussion ကျွန်တော်လုပ်ရလုပ်ပေးတယ်ဒါပေမဲ့အဲ့ဒါလည်းအကုန်လုံးကအဲ့ဒီ group တွေရဲ့မှာစိတ်ဝင်စားနေရဲ့စကားပြောနေရဲ့ topic တွေကြီးပဲဟုတ်အဲ့တော့ content ကတော့ပြောတာအဲ့တော့ဒီအရေးမပါဘူးပါဘူးโอเคဒါပေမဲ့ context ကအရေးပါပါလဲ context ကိုကို audience ကတကယ် value ဖြစ်လာတော့ value ဆိုတဲ့နေရာမှာနောက်ခုပါွားကျွန်တော်ကပြောဆိုတော့ keyword တွေအကုန်လုံးက what matters ဆိုတဲ့နေရာ what value ဆိုတဲ့သူတို့အတွက်အရေးပါတဲ့ဟာလို့ထင်လိုက်တယ်โอเคဒါလီကတော့မစိုးတော့ဘူးဒါလီကလူတွေစိတ်ဝင်စားမယ်လို့ငါထင်တယ်ဆိုပြီးတော့ဘာမှမလုပ်ဖဲနဲ့ research service တွေဘာမှမလုပ်ဘူးတင်လိုက်တယ်ဒါပေမဲ့အခက်အခဲရတာဘာဖြစ်လာလဲဆိုတော့လူမကြိုက်တာတွေဒီမှာဟိုကျွန်တော်ဒီ page ကဟို content မှာဘာပြောရလဲဆိုတော့ကျွန်တော်သူတို့အရင်ကြီးစိတ်ဝင်စားလို့ကောင်းတဲ့ tag နဲ့ပတ်ပတ်တဲ့ဟာတွေသူတို့ဘက်စိတ်ဝင်စားလို့ကောင်းတဲ့ tag နဲ့ပတ်တဲ့ဟာတွေတင်လိုက်တယ်ဘာလို့စိတ်ဝင်စားတော့သူတို့ level ကကျွန်တော်ပြောလေ influencer ဆိုတာကိုယ့် level နဲ့တခုရှိတာပြီးတော့အမကကိုယ့်ရဲ့ mass ရယ်တော့ကိုယ့် level ဒီကိုရောက်နေတဲ့အချိန်မှာကိုကဒါကိုစိတ်ဝင်စားလို့ကောင်းတဲ့ဖြစ်ပေမဲ့အောက်ကလူကနားမလည်တာရှိသေးတယ်ဟုတ်တယ်အဲ့တော့ကျတော့သူတို့ဘာကိုစိတ်ဝင်စားနေလဲသူတို့ဘယ်လိုမျိုးဆွဲခေါ်နိုင်ပါလဲဟုတ်အဲ့ဆွဲခေါ်တဲ့နေရာမှာတော့ကျွန်တော်အတုံးနှုံးနေဒီ terms တွေပါရှင်းတာပါရှိမှာပေါ့လေဒါပေမဲ့ context ကိုကသူတို့ကဘာကိုစိတ်ဝင်စားနေလဲဆိုတော့ကိုကအသိပိုရေးကြည့်ရဒါက brand မဖြစ်ဖြစ် blogger ပဲဖြစ်ဖြစ် influencer ဖြစ်ဖြစ်ပါအဲ့တော့ကျွန်တော်တို့ရဲ့ high level ကျွန်တော်က game လုပ်ဟုတ် movie review ရတယ်ဒါပေမဲ့ကျွန်တော်အဓိက target ထား hot topic ဟုတ်အခုဆိုကျွန်တော်ဒီနေ့စပြီး last long long show လိုက်တဲ့ video ကပါလဲဆိုတော့ဒီနေ့ကကျွန်တော်လူငယ်တွေကြားမှာအငင်းခေါင်းလုပ်နေကြတယ်အမေစနဲ့အမလေးနဲ့မေးသွားတယ် game ကစားတာတော့ဟုတ်ဆိုရအောင်ပါကျွန်တော်video တော့လည်းကျွန်တော်ပြီးတော့ရကြတဲ့ movie ရှိတယ်အဲ့အဲ့မျိုးလေးထားလိုက်တာဒီနေ့ okay အဲ့တော့အဲ့ဒီဟာတစ်ပိုင်းရှိတယ်။တစ်ပိုင်းကဘုန်းနေလဲကဘုန်းရဲ့ personal branding နေနေတော့မှာလား။ဒါမှမဟုတ်ရှင်တိကျရင် media company တစ်ခုနေနေဖတ်ဖတ်မှာလား။ personal branding နေပါ။ personal နဲ့ branding နေတော့မှာ။အဲ့တော့ personal branding နေနေတော့မှာဆိုလို့ရှိရင်ကျွန်တော်တက်ကအများအကျန်တဲ့ရှိတာ niche market ကိုသွားဖို့။ဟုတ်လား။ niche market ဆိုတာအော်ဘယ်လိုရောက်လဲ။ကျွန်တော်ဆိုလို့ရှိရင်ကျွန်တော်တိတာဒီကနေ့ marketing မသိရင် marketing မှာတော့မှာ PR ကိုပြောချင်တော့အများကြီးနေသေးတယ်။တော့ကျွန်တော်သိရဒီကနေ့ marketing တစ်ခုပဲသိရတယ်။ကျွန်တော်သိရ business တစ်ခုပဲသိတယ်။ဆိုတော့ကျွန်တော်ဒါကိုပဲပြောနေတာ။ဘယ်လိုခုနပြောတဲ့ဟာကကြတော့ hot topic ကတော့ဖြစ်နိုင်တယ်။ဒါပေမဲ့ topic နဲ့ဆိုင်နေရလား။နိုင်ငံရေးနဲ့ဆိုင်နေရလား။ဒါမှမဟုတ်ရှင်လူမှုရေးနဲ့ဆိုင်နေရလား။စီးပွားရေးနဲ့ဆိုင်နေရလား။ဘယ်ကိုဘယ်လိုမျိုး position နဲ့ထိုးထည့်ရလဲ။ဒါမှမဟုတ်ဆိုလို့ရှိရင်ကျွန်တော်မြင်နေတာက motivating mode ကို last time back ကိုပို့ပြီးသွားတယ် right ဒီမှာဆိုလို့ရှိရင်လည်းဒီ UB back တွေအဲ့လိုပဲပို့ပြီး fashion back တွေပို့ပြီးသွားတယ်အဲ့တော့ကိုယ့်အကိုဘယ် position နဲ့ထိုးထည့်မလဲကိုယ့်ရဲ့ self အမြဲတမ်းပပောက်ပယ်ပြီးတော့အကြံပေးလို့ရှိလဲဆိုတော့ self awareness ကိုကဘယ်လိုနေရာမျိုးမှာအားတာလဲဟုတ်ကဲ့ညနေပြီးတော့ game ဆောင်ရတဲ့နေရာမှာ gameနောက်ဆုံးများ game ကြီးပဲဆောင်နေတဲ့လူဆိုရင်တော့ Facebook ကကျွန်တော်ခုနကပို့ဆောင်ကိုကြည့်ခဲ့ပါသေးတယ်။ Facebook က live ကိုအရင်အပိတ်နေတယ်။ game live stream ကိုအရင်အပိတ်နေတော့ game ဆောင်ပြလို့ရတယ်။ဒါ gamer တွေအတွက်အလုံးဝ hardcore gamer 24 hour game ဆောင်နေတဲ့လူကျွန်တော်လည်း game ကိုဆောင်ရမှာပဲဟုတ်လား။အဲ့တော့အဲ့ gamer တွေဆိုလို့ရှိရင်လည်း game ကြီးဆောင်လို့ရတယ်။နောက်ဆုံးကျွန်တော်ငယ်ကြီးဆိုတော့ကြာပါပြီ။လုံခဲ့တဲ့နှစ်ကဘာပြောလဲဆိုတော့သူလည်းဘာမှစိတ်ဝင်စားဘူးလေ။အဲ့ကျွန်တော်တို့အတိအကျဆိုတော့ကျွန်တော်ပြပြရဲမင်းညာလိုက်ညာလိုက်ဘာတွေခက်လက်ခက်ပြေးသွားနေတာဘာ review ရေးလို့ရတယ်ဘယ်ဘာမှဘယ်တောင်းမှထိုင်လို့ရတယ်ဘယ်ဘာမှဘာမှတော့ရတယ်ဘယ်ဘာကဘယ်အစားစရာဘာဘလို့ကောင်းတယ်ဘယ်ဘီယာကောင်းတယ်ဘယ်ရက်ကောင်းတယ်ဟုတ်လားအဲ့လိုမှမျိုးကျွန်တော်ရေးလို့ရတယ်အဲ့ကြတော့ကိုယ့်ရဲ့ position လေးကလူတွေကကိုယ့်ကိုဘယ်လိုမျိုးသိနေချင်ပါလဲကျွန်တော်အမေစုနဲ့ဆိုကျွန်တော်တော်လေးစုတင်နေဆိုလို့ရှိရင်ပေါ်တယ်ကောင်းတယ်ပါပါဘာhot trend hot trend man a political body be that go အဲ့လိုမျိုးသိစေချင်ပါလား maybe not maybe not ဟုတ်တယ်ပါအဲ့တော့ပြည့်စုံတယ်ဆိုလို့ရှိရင် okay အဲ့ဒီနေရာကိုကျွန်တော်တို့က grand position လို့ကျွန်တော်ခေါ်တယ်ကိုယ့်ကိုထိုးထည့်လို့ရတယ်ဒါပေမဲ့ hot topic နဲ့တစ်ချိန်လုံးသွားနေရဆိုလို့ရှိရင်ဘာဖြစ်နိုင်လဲဆိုတော့ conflict ဖြစ်တော့မကျွန်တော်ဒီမနေ့ကဒီကျွန်တော်မှာ marketing ကြောင်းပြောရဲဒီနေ့ tag အကြောင်းပြောရဲနောက်နေ့ videography ကြောင်းပြောမယ်နောက်နေ့ photography ကြောင်းပြောရဲနောက်နေ့ cover အကြောင်းပြောရဲနောက်နေ့ food အကြောင်းပြောရဲဆိုတော့ရှင့်ကျွန်တော်ဘာမှမသိတော့ဘူးကျွန်တော်သွားမှာသုံးဖို့ပေါ့နော်ကျွန်တော်ရဲ့ page ကဟာဖန်ဝတ်ဖို့ကျွန်တော်က entertainment တင်တာပေါ့ဒါပေမဲ့တကယ်ကမဲ့ဟော
criticize တော့မယ်ရပိုင်ကပတ်ရှင်းလုပ်မယ်စထားရစထားရပုံစံမျိုးပါစထားရပုံစံမျိုး movie လေးလေကျွန်တော်ရဲ့ဟိုဟိုဟာပါဆိုတာ social influencer တွေမှာကျွန်တော်ရဲ့ idol อ่ะယူလိုက်ပါတယ်ယူလိုက်ပါတူကကျွန်တော် idol ပဲကျွန်တော်သူ့ကို friend ပါတယ်ဟုတ်ကဲ့အခုတည်းပါရတော့အများစုက game mode လောက်သွားတာများပါတယ် game တွေ movie တွေ movie တွေကြီးသွားတာများတယ်ပြောချင်တဲ့ topic လေးတွေနဲ့ resume လေးစတဲ့စာပေါင်းလေးလေးအဲ့ဒါသူရဲ့ majority ကဂိမ်းလို့သွားတယ်သူနာမည်ကြီးလာတာဂိမ်းမကနေပြဖြစ်လာတဲ့နာမည်ကြီးလာဆိုတော့ကိုယ့်ရဲ့ major niche ကိုတော့ကိုယ်တစ်ခုတော့သိထားလိမ့်မယ်ကျွန်တော်လည်းအဲ့ဂိမ်းနဲ့အာ movie review ပိုင်းတော့အာလူငယ်ပိုင်းနဲ့သွားမှာကျွန်တော်တော့သူတွေကဟုတ်ပါမရှိတာပေးလို့မရဘူးသူတို့တော့ကျွန်တော် motivation တော့ကျွန်တော်လုပ်လို့မရဘူး yes ဟုတ်ကဲ့တော့ကျွန်တော်တော့ entertainment ပိုင်းနဲ့သွားဆိုတော့ညအဲ့လိုပါလဲကျွန်တော်ကအဓိကတော့ core self awareness ကြီးဆိုလို့ရှိရင်ကိုယ့်ကို position နဲ့ဘယ်လိုလုပ်မလဲအဲ့ဒါကိုကျွန်တော်ထုတ်ခဲ့ရမှာအဲ့တော့ trend လိုက်တာကောင်းလားမကောင်းလားဆိုတာကိုယ်တိုင်ဆိုင်တဲ့ trend ဟုတ်လားမဟုတ်လားဟုတ်ပါဘူးဒီလေးရယ်ဟုတ်ညမနိုင်ငံမှာတော့ Facebook ပဲ social media platform က Facebook ပဲတခြားပဲ platform တွေပါဘူးပဲလို့ဆိုရင် YouTube က YouTube မှာဒီကောင်းမှာဘူးကိုယ့် question platform เนี่ยอ่ะအခုကျွန်တော်မြင်တာကျွန်တော်လေးခုမြင်တယ်ဟိုပထမဆုံးက Facebook ကတော့ majority ပေါ့เนาะကျွန်တော်လူအကုန်လုံးရှိနေတဲ့ platform တစ်ခုဖြစ်နေတယ်Facebook ပြီးလို့ရှိရင်ကျွန်တော်အခုမြင်တာနောက်ထပ်3ခုอ่ะတစ်ခုက website ဘယ်သွားဖို့လိုလဲဆိုတော့တခုကျွန်တော်ဉာဏ်လေးပြန်မေးချင်တာကိုယ့်ရဲ့ audience ပမာရှိလဲဆိုတော့ဒါပေမဲ့ကိုယ့် audience ဘယ်သွားဖို့ပြင်နေလဲဆိုတာနော်ဒီတော့အဲ့တက်ကိုဘိုးဘေးစားလို့ရှိရင်ကို audience ဘယ်သူလဲဆိုတာကိုသိဖို့အရေးကြီးတယ်ဒါတော့ကို audience ဘယ်သူလဲဆိုတာကိုသိတော့မှသူတို့လောလောဆယ်ပြန်မရှိနေရလဲခုကပြော Facebook group တွေမှာရှိနေရလားဒါမှမဟုတ်ရှိရင် website တွေမှာရှိနေရလားဒါမှမဟုတ် YouTube မှာရှိနေရလားဒါမှမဟုတ် Viber မှာရှိနေရလားဒါမှမဟုတ် Instagram မှာရှိနေရလား TikTok မှာရှိနေရလား Snapchat မှာရှိနေရလား Twitter မှာရှိနေရလား LinkedIn မှာရှိနေရလားအဲ့ခါရှိတယ်နော်ဆိုတော့ပထမဆုံးကိုယ့်ရဲ့ audience ကဘယ်သူလဲပမာရှိနေရလားဆိုတော့ကျွန်တော်တို့သိဖို့အရေးကြီးတယ်အဲ့တော့ဘယ်သူလဲပမာရှိနေလဲသိပြီဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်ကြတော့လူပြန်ခွဲတယ်အခုကျွန်တော်မြင်နေရတာဒီ SCC A နဲ့ A+ SCC B A A+ ပေါ့လေကျွန်တော်တို့ဟို mass market မဟုတ်ဘူး mass audience မဟုတ်ဘူးကျွန်တော်တို့နေရာတစ်ခုလူရသားခွဲကြတာမဟုတ်ပါဘူးအစစ်အဝေးခွဲကြတယ်မဟုတ်ဘူးဒါပေမဲ့အဲ့ဒီနေရာတစ်ခုမှာရှိနေအပေါ်ဆုံးဆိုရင်လူတွေရကြတော့ကျွန်တော်အခုလိုမျိုးဒီ Facebook တို့ဘာလို့မှဖြစ်နေတဲ့ hate speech တွေfake news ရောမတိုက်ဘူးအဲသူတို့ကဘယ်လိုလူမျိုးလဲဆိုလို့ရှိရင် Facebook ဆက်ကပေါ်ပေါ်ဈေးကလေးက Facebook ကစားပြီးသုံးလာလူတွေဟုတ်ပါဘူး new platform ဆိုသူတို့ကရှာတယ်ဆိုတော့သူတို့ကသူတို့ရဲ့ community ကို community တိတိလေးမှသူတို့ကနေချင်တာလူတွေအများကြီးအခုလိုမျိုးဒီ fake news တွေ hate speech တွေနဲ့မပြောချင်ဘူးနားမထောင်ချင်ဘူးအဲကြတော့သူတို့ကအရင်ဆုံး migrate လုပ်ကြတယ်Facebook ကစားပြီးထွက်တယ်ဆိုလို့ရှိရင်သူတို့ကစားဖက်လာအခုကျွန်တော်ဗာမြင်လဲဆိုတော့ Instagram မှာလူတော်များများကြီးတောက်သွားပြီတချို့ model တွေဆိုလို့ရှိရင် Instagram မှာပဲနေကြတော့ Facebook ကမရှိတော့ဘူးဒါဆိုတော့ Instagram မှာတည်တန့်ဆန်တယ် community ဆန်တယ်ဟုတ်ကဲ့ပါအဲ့ community ဆန်တယ်ဆိုတော့ကြတော့ Instagram မှာသူတို့ရဲ့ပုံတွေသူတို့ရဲ့အကြောင်းတွေသူအများကြီးတင်လေးရှိတယ်ဒါပေမဲ့ Facebook သူတို့က Facebook ကမရှိတော့ဘူး Facebook page ရှိရင်ရှိလိမ့်မယ်အဲ့ဒါကြောင့်ကတော့တော့တော့မဟုတ်တော့ Facebook account ဆိုလို့ရှိရင်လည်းဘာမှမတင်နိုင်ပဲနဲ့ထားရတဲ့လူတွေရှိတာလေအခုနောက်ပိုင်းအဲ့တော့ကိုယ့်ရဲ့ audience ကိုဘယ်လိုသွားတင်လဲဆိုတော့ကိုယ့် audience ကဘာမှလဲဆိုရမှာမူတည်တယ်ကျွန်တော်တို့အဲ့ဒီခုနပြောတာပေါ့နော်အဲ့ဒီ audience ကိုကျွန်တော်တိလိုက်နေဆိုလို့ရှိရင်ကျွန်တော်တို့ခုနပြောတဲ့ SCC ဒီ A နဲ့ A plus နဲ့ဒီ Facebook ကိုဆက်ဆက်တကြေတုံးလာတဲ့လူတွေကိုကနေပြီးတော့မှဒီ Instagram တို့ဒီ YouTube တို့ကိုကြွေးသွားကြတာများတယ်ဒါအခုဒီကျွန်တော်နည်းနည်း YouTube ဆိုလို့ရှိရင်လည်းဗီဒီယိုကြည့်လိုက်တယ် comment တွေ like တွေပါရေးမပေးရလို့ပြောပြီးမှအများကြီးပဲ YouTube ကြည့်တတ်တာပဲရှိတယ်အဲ့တော့အဲ့လိုမျိုးတွေ့သွားကြတယ်အဲ့တော့ကျွန်တော်တကူကတော့ကိုယ့်ရဲ့ audience ကိုပိုသိဖို့လိုတယ်ပြီးတော့နောက်တစ်ခုကျွန်တော်ခုနပြောနေတာ mass market အဲ့တော့ mass market ကိုကိုယ်ကနေပြီးတော့ target ချိန်နေဆိုလို့ရှိရင်တော့မှ mass market အရွေးရအခု by data အရကျွန်တော်တို့ YouTube မှာ2018ကို 185% တက်လာတယ်185%တက်လာတယ်
Google search ကို Google search မှာကျွန်တော်တိရတက်တော့က 85-87% လာမသိကျွန်တော်တက်လာ Google search တော့တက်တော့ဒီမှမမြင်ဘူး 87% လာမသိကျွန်တော်တက်လာတယ် YouTube ကိုခုံနေရမြန်မာနေရနေပြီး migrate လုပ်လုပ်နေရနှုံးက2019-2018အပြောင်းမှာ Southeast Asia မှာ top 3မှာပါတယ်မြန်မာနိုင်ငံ top 3 YouTube growth ကမြန်မာနိုင်ငံအများဆုံးပဲမြန်မာနိုင်ငံအပေါ်မှာ Indonesia ကပြင်းထန်နေရှိတယ်ဗီယက်နမ်ဗီယက်နမ်မှာဗီယက်နမ်နေရှိတယ်အာပြီးတော့ဗီယက်နမ်နံပါတ်1ပေါ့ကျွန်တော်ကျွန်တော်အင်ဒိုနီးရှားထင်တယ်ကျွန်တော်ဗီယက်နမ်ထင်ပါအဲ့တော့မြန်မာကတူတူအများကြီးခုံလာရတယ်ဒါကပထမအချက်ပေါ့ပြီးရင် Instagram Instagram ကဘိုင်ဒေတာအရ2019အနှစ်ဆန်းပိုင်းမှာ93,000ရှိတယ် sorry 2018 January မှာမြန်မာပြည်အကောင့်ကျွန်တော်ပြရအကောင့် January လမှာ93,000ရှိရယ် June လမှာ83,000ကျော်ပါတယ်အဲ့တော့6လကို3,000တက်နေရတော့ကျွန်တော်ကမြင်တယ်ဒါကြတော့ Instagram လဲကျွန်တော်ပြောရလေဟိုဘလောက်တိတဲ့ niche ဖြစ်တဲ့လူတွေက83,000ဆိုတာတိတ်တော့အများကြီးမဟုတ်ဘူး corporate တွေ Facebook မှာ18,000,000ရှိရယ် Facebook တစ်ခုလုံးကမြန်မာနိုင်ငံတိုင်းကတော့3,000,000ရှိရယ်ဆက်တဲ့ကောင်က18,000,000ရှိရယ်အဲ့တော့83,000ဆိုတဲ့ဟာဆက်ရကန်တော့အဲ့ပါဆက်ရကန်တော့မဟုတ်ဘူးအဆက်ကန်တော့မရှိဘူး 0.5% မှရှိအောင်ပဲဟမ်အဲ့တော့ 0.5% ဆိုလို့ရှိရင်ဟိုတချို့ brand တွေတချို့ bloggers တွေကအရန်လူနေသေးတယ်အဲ့တော့ကျွန်တော်ဘက်ကအကြံပေးလေးရှိတာပါလဲဆိုတော့ကျွန်တော်အခုဒီကျွန်တော် corner story ကိုပြောပြရမယ်ကျွန်တော်အခုဒီလိုမျိုး share လိုက်တယ်တော့တွေ့ပြီးတော့စကားပြောတာတစ်ခက် share လိုက်တယ် share ပြီးလို့ရှိရင်ကျွန်တော်အဲ့ဒီ video ကိုကျွန်တော်ဘာတန်းလုပ်တယ်ဆိုတော့ video အရှက်ကြီးတစ်ခုလုံးကိုတူမတင်လိုက်တယ်ပြော Facebook မှာတစ်ခါတင်နေတယ်ဒါကကျွန်တော်2နာရီလောက်ကြာအကြံမယ်3နာရီလောက်ကြာအကြံမယ်အဲ့လိုတော့ဒီစကားအပြောအဆအဆုံးတစ်ခုလုံးပေါ့လေပြီးလို့ရှိရင်ဒါအကုန်လုံးကိုကျွန်တော်ဖြတ်ပြီးတော့2မိနစ်စာ3မိနစ်စာတစ်ခေါက်ဖြတ်ပြီးတော့ Facebook မှာပြန်တင်တယ်ပြီးတော့တချို့လူတွေဒီအရှိန်ကြီးဖို့ဆိုတာမလွယ်ဘူးပြီးရင်ဘာထပ်လုပ်လဲဆိုတော့10မိနစ်စာဗီဒီယိုလေးပြန်ဖြတ်တယ်အဲ10မိနစ်စာဖြတ်ပြီးရဆိုလို့ရှိရင်ကျွန်တော်ဘာထပ်လုပ်လဲဆိုတော့ကျွန်တော်တို့10မိနစ်စာဗီဒီယိုတွေဟောတော့ဒါ3မိနစ်စာဗီဒီယိုတွေဖြစ်ဖြစ်ကျွန်တော်အစားဆုံးကဖြစ်ဖြစ်အဲ့ဒီဟာကိုကျွန်တော်ကအတန် only ထုတ်ပလိုက်တယ် audio only ထုတ်ပလိုက်တယ် soundcloud မှာကျွန်တော်ပေါ့တင်တယ်ဒါ soundcloud မှာကြောင်းနေတဲ့လူတွေအားကျွန်တော်ဟောင်မြင်ရတယ် instagram မှာရောက်နေတဲ့ဟာကျွန်တော်ဟောင်မြင်ရတယ် youtube မှာကြောင်းနေတဲ့လည်းကျွန်တော်ဗီဒီယိုမြင်ရတယ် facebook မှာနေတဲ့ကျွန်တော်ဗီဒီယိုမြင်ရတယ်နောက်တစ်ခုပေါ့လေဆိုတော့ကျွန်တော်စကားပြောတဲ့ဟာတွေအကုန်လုံး transcribe ပြတ်လုပ်တယ်စတင်ရှိတယ်အကုန်လုံးကျွန်တော်တော်တော်ဖိုက်ဆိုင်မှာကျွန်တော်စတင်ရှိတယ်ဘောဆိုင်မှာကျွန်တော် blogging တက်တယ်လေဒီ video တစ်ခုတည်းမှာပဲကျွန်တော် content strategy အဲ့လိုသွားတာ video တစ်ခုမှာကျွန်တော် repurpose လို့ခေါ်တယ် content ဘယ်နှခုထပ်ရနိုင်မှာလဲဟုတ်လားအဲ့တော့ကျွန်တော်ရိုက်တာလည်းကြောက်ရလေကျွန်တော် video အတိတ်တွေဘာမှမလုပ်ဘူး content ကိုဆိုလို့ရှိရင်ကျွန်တော်ဘာမှမလုပ်ဟိုအပိုင်းဖြတ်ပေးတယ် intro outro ထည့်ပေးတယ်အဲ့ဒါပဲပိုင်းဖြတ်လိုက်တယ် intro ထည့် outro ထည့်အပိုင်းဖြတ်လိုက်တယ် intro ထည့် outro ထည့်အဲ့ဒီဟာတွေကိုကျွန်တော်ကလူတော့ Facebook မှာကျွန်တော်ယုံကြည်တာ more content ဈေးမရောက်မှုအရေးကြီးတာအကုန်လုံးကဈေးရောက်မှုပဲဆက်စပ်နေတာ blogger ရဲ့အစား influencer ရဲ့အစားတခုဆိုလို့ရှိရင်ဈေးရောက်မှုပဲဆက်နေကြဒီဟာလေးကောင်းဒါလေးကောင်းတယ်ဒါပေမဲ့ကျွန်တော် approach ကကျွန်တော်ဈေးမရောက်ဘူးကျွန်တော်ဘောမှာကြည့်တာကျွန်တော်စာတင်တဲ့ဟာတချို့တော့ပဲကျွန်တော်တင်တာများတယ်ဒါပေမဲ့စာတင်တဲ့ဟာတွေကိုလည်းကျွန်တော်အမြဲတမ်းပြောတယ်ကျွန်တော်တင်တဲ့ဟာတွေအကုန်လုံးကကျွန်တော်ဘောမှာ share ထားတာဖတ်ကြည့်အဲ့လူရပြင်းတယ်မဖတ်ဘူးကျွန်တော်လာပြီးတော့မေးကြတယ်စာတင်ကြတယ်ပတ်ဆံမေးကြလူရပတ်ဆံပြီးတော့မှတကယ်တင်ရလို့ခင်ကြတယ်ဟာများတယ်နောက်ထောက်တစ်ပိုင်းမှာအဲ့တော့ကျွန်တော်ကအဲ့ဒီ content တွေအကုန်လုံးကို repurpose လို့ပြန်လုပ်ပါလေအဲ့တော့ခုနကမေးကမေးရဲ့မေးကိုပြန်ပြရမယ်ဆိုလို့ရှိရင်သွားတင်လားဆိုတော့သွားတင်တယ် presence ရှိတယ်လေကိုယ့်ရဲ့ဒီ personal brand presence ရှိနေတယ်ဒါပေမဲ့ the whole new content ကြီးထုတ်ပေးဖို့ကမလိုဘူးဘာဖို့ဒီခေါင်းနဲ့တော့ထပ်ပြောမလို့အဲ့တော့ခုနပြောရဲ YouTube ကသွားမယ်ဆိုလို့ရှိရင်လေ YouTube ကိုသွားတဲ့လူတွေရဲ့ mindset တစ်ခုက behavior တစ်ခုက video ကြည့်ဖို့သွားတာဟုတ်လားနော် YouTube မှာဘာသာဘာမှမရှိဘူး Instagram ကိုကြတော့ပုံသက်လက်လေးတွေရယ်ပြီးရင် video အတိုလေးတွေကိုကြည့်ဖို့သွားကြတာများတယ်ဒါပေမဲ့ again အဲ့ဒါတွေအကုန်လုံးကကျွန်တော် self awareness ကိုအရေးကြီးရယ်ကိုယ်ရဲ့ဘာကိုပြောပြောချင်နေရလဲ motivation လား beauty လား skin care လား travel လား lifestyle လားဘာတွေပြောချင်နေရလဲအဲ့ဒါနဲ့ပတ်သက်ပြီးတော့တင်ဖို့အရေးကြီးရယ်ဟိုကျွန်တော်ရဲ့ Instagram ပေါ်မှာကျွန်တော်တင်နေတဲ့ marketing ရဲ့ဒီ inspiration နဲ့ပတ်သက်တဲ့ဟာတွေကကျွန်တော်ဘာသာပါလို့
တော့ဒီတွေကလာလို့ကျွန်တော်လူတွေကိုစိတ်လုံးနေရတဲ့ဆာလို့ရှိရင်ကျွန်တော်တကယ်ဖြစ်သေးတယ်ကျွန်တော်ပြောနေတာလေးပဲအဲ့ awareness အရေးကြီးတာเนาะအဲ့တော့ကိုပြောနေတဲ့ဒီ content တစ်ခု create လုပ်လိုက်ဆိုလို့ရှိရင်အဲ့ဒီ content ထဲမှာမှဘယ်လိုဖြတ်တောက်ပြီးတော့ဘယ်လိုသွားတင်နိုင်မှာလဲဆိုလို့ရှိရင်ကိုရဲ့ audience ကအဲ့ဒီ platform တွေပေါ်မှာဘယ်လိုအသုံးပြုနေရလဲအဲ့ဒါကိုသိမှာဆိုလို့ရှိရင်အများကြီးပို့ပြီးတော့ကျွန်တော်တို့ global group နဲ့တခြား platform တွေကိုကျွန်တော်သွားလို့ရတယ်ဟုတ်ကဲ့ဘယ်လောက်ထိရေးပါလဲ video editing များများလောက်ပါကျွန်တော်တို့အခုနောက်ပိုင်း social media မှာပြန်နေရ video အများစုကကိုအသိလားကိုစိုးစားနေထုံးစိုးစားနေထုံးဆိုတာကြားဘူးလားကျွန်တော်တို့ Deadpool ရဲ့ Deadpool ဒီ cosplay တွေ Spider-Man cosplay ဝယ်ပြီးတော့ကာလေစိုးစားနေထုံးဆိုတော့အကိုတယောက်ရှိရယ်သူဟာရယ်ဆိုလို့ရှိရင်အများစုက rocket တွေများတယ် rocket ဆိုတာကောကတ်ဘောကောကတ်ဆိုတာကြတော့ကျွန်တော်တို့အဲ့ဒီမှာထွက်လာတဲ့ဗီဒီယိုတော်မှာသူက meme တွေလုပ်ပြီးထည့်ရရဲ့ရှိရဲ့အချို့ meme တွေနဲ့ဟိုကျွန်တော်စဉ်းစားနေတဲ့ပုံစံတွေ meme တွေကက်ကက်ကက်လုပ်ပြီးတော့ထည့်ရတာရဲ့ရှိရဲ့သူကဒီဘက်ကလူငယ်တွေအကုန်လုံးကအရန်ကြီးဒီစံစီကြတဲ့ဗီဒီယိုအဲ့ဒီနေ့ပုံစံမျိုးဆိုလို့ရှိရင်မကြည့်ချင်ကြတော့ကိုမချေဆိုင်ဝါရဲ့ဟိုမှာကျရန်ဆိုင်ပါလားဟို personal branding နဲ့ကျွန်တော်ပြောတာအခုလောဆယ်ကဟို brand နဲ့ကျွန်တော်မပြောဘူးအဲ့တော့ personal branding ဆိုလို့ရှိရင်ကျွန်တော်ဘာလို့ live ရအရင်ခင်စားလာလဲကျွန်တော်ပြန်အနေတစ်ခုပြန်ကိုယ့်ကိုလည်းပြန်မေးတယ်ဘယ်လိုချင် Facebook ကဘာလို့ live ကိုအဲ့လောက်ကြီးဖွင့်ချုပ်နေရလဲတော့လူတွေကလူတွေရောလူတွေနဲ့ပဲနေကြတာဟုတ်ပါလားကျွန်တော်ထပ်ကြည့်ပါလူတွေကလူတွေရောလူတွေနဲ့နေကြတာအရင်ကြီးကိုကနေပြီးတော့မှဟိုလေအော် fancy အရန်ကြတယ်ကျွန်တော်တို့အခုဒီ TV commercial ကြီးနေပုံစံမျိုး editing တွေအကြီးကျယ်ရေး color correction တို့ editing တို့ဘာလို့အကြီးကျယ်ရေးလုပ်လိုက်ပြီဆိုလို့ရှိရင်လူတွေကလူရောလူတွေတော့မမြင်တော့ဘာလို့လူရောလူတွေရောလူတွေတော့မမြင်လဲဆိုတော့အဲ့ဒီလူကောင်းနေတဲ့နေရာတစ်ခုနဲ့ talent KOL influencer ရောက်နေတဲ့နေရာတစ်ခုနဲ့ mass ကရောက်နေတဲ့နေရာတစ်ခုနဲ့အရင်ဟောက်ပါတယ်ဟုတ်ကဲ့အဲ့ညာဒီခံလာလို့မရတော့ exactlyကျွန်တော်လည်းမဖြစ်တော့ဘူး။အဲကျွန်တော်ခုနကပြောရအောင်။ဟိုပြောရဲ။ perfectionist မဟုတ်ဘဲနဲ့။မကျွန်တော်ဗီဒီယိုလေးရိုက်တယ်။ကျွန်တော်ဆို။ဟိုဗီဒီယိုရိုက်တာ။တစ်ခေါက်တည်းပြောလိုက်။အရင်သဘောကျတယ်။ဒါပေမဲ့ဒါမှမ mistake လေးရှိတယ်။အဲ့တော့ပြောရ။အဲ့တိုင်းသွား။ဒါလို့ဆိုလူဆိုတဲ့စကားပြောရကျွန်တော်ပြောရမားမယ်။အာအင်းအဲဖြစ်တယ်။ဒါမျိုးတွေထားလို့အဲ့တိုင်းသွား။ကျွန်တော်စကားဖြစ်တယ်။ like honestly ကျွန်တော်စကားဖြစ်တယ်ကျွန်တော်အခုပြောနေရတာလဲစကားစားဖြစ်တဲ့ဟာလေအများကြီးပဲ။ကျွန်တော်ဗီဒီယိုထဲမှာကျွန်တော်စကားဖြစ်တဲ့ဟာလေအများကြီးပဲ။ဒါပေမဲ့ကျွန်တော်အဲ့တိုင်းသွားတယ်။ဘာလို့ဆိုတော့အဲ့ဒါကျွန်တော်ကျွန်တော်ကတော့အဲ့လိုစမ်းလာကျွန်တော်လက်ကျန်ကွန်တန်ဘောမှာတစ်ခါစကားတော့တော့ချောပြီးတော့လေးချက်လာတော့ဟောတယ်ဟောတယ်ဒီသူတကယ်တက်ပြီးတော့တော့အဲ့လိုမပြအောင်လို့တော့ဟာကိုလုံးပြန်မှုရတာကောမင်းကတော့မကြည့်ပါနဲ့လေတခုတခုအကြံပေးမယ်တော့တခုအကြံပေးမယ်ဟို perfectionist စိတ်တော်တော်များများကိုယ့်အပြစ်ကိုဖုံးကျင်လို့ကျွန်တော်တုံ့နေကြတာအဲ့ဒီမဲ့ကျွန်တော်တို့ကလေဟိုကကျွန်တော်တို့တမီနမ်တိလာတမီနမ်ဆိုအဆိုတော်ရှိရတယ်။အမီနမ်တိမှဖြစ်မှာလေ။အမီနမ်ရဲ့ပထမဆုံး8 mile ဆိုတဲ့ဗီဒီယိုရှိရတယ်။ကြည့်ပြီးတော့မသိဘူး။မသိဘူးကြည့်ပြီးလား။အမီနမ်ရဲ့8 mile ဆိုတဲ့ဗီဒီယိုမှာသူနောက်ဆုံးမှာ rapper တော့သူက rapper battle တွေနဲ့သူတက်သွားတာ။အဲ့သူတို့ဒါ drain နဲ့မတွေ့ကြအခုရက်ဝန်ဘစ်ပတ်သွားခင်မှာအိဟာဖြစ်ခဲ့ပေါ့ဒါသူရဲ့တကယ် true story အဲ့တော့ MNM ကနောက်ဆုံး rap battle မှာဘာလို့လဲဆိုတော့သူရဲ့သူနဲ့ပြိုင်နေသူကသူ့ကြောင့်အကုန်သိတယ်ဟာပါသူရဲ့ girlfriend ကသူရဲ့ manager နဲ့ affair ရှိတဲ့ကိစ္စတွေရောသူတို့ရှိသူရဲ့စီမှာ rap ဆိုလို့ရှိရင်ဒီလူမဲရပဲဆိုရယ်ဆိုတော့ concept ရှိရဲ့အဲ့ဒီဖြစ်တော့အခုမှကသူတို့ဒီအဖြူတွေကဆုံးနေကြတာအမေနာအရင်ဆုံးအဖြူအနေနဲ့ဝင်တို့ရတာဘာဖြစ်လဲဆိုတော့အဲ့ဒီမှာနောက်ဆုံး rap တိုင်းနဲ့ပတ်သက်မှာအမေနာကပါပြောလဲဆိုတော့သူက rap ကဟိုကျွန်တော် beef လို့ခေါ်တယ်ကျွန်တော် rap ကကျွန်တော် rap ကိုအရင်စိတ်ဝင်စားအောင် beef လို့ခေါ်တယ် beef ကကြတော့သူ့ရဲ့မကောင်းတဲ့ weakness တွေ show over အချက်တွေကိုနှိမ့်တာ roast လုပ်တာ roast တာ bashar အမေနာကပါပြောလဲဆိုတော့ကိုယ့်ကိုပြန် bashar အဲ့ဒီနောက်ဆုံး rap battle မှာငါမကငါဒါမကောင်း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 အဲ့ဒါငါဒီချိန်ဒီနေမှာမင်းရှိမှာငါဆုံနေသေးရဲ့ဘာပြောမှလဲဆိုရဲပုံစံမျိုးသွားလိုက်တယ်အဲ့ဘာဖြစ်သွားလဲဆိုတော့ခိုဘက်လူတက်ကကိုယ်စားတကားမရှိဘူးအဲ့ဒါကဘောနော client နဲ့လ
တဲ့ဟာဆိုအရင်ပို့ပြီးဆက်ဖြစ်တာဒီတော့ဟုတ်ကိစ္စမလိုပါဘူးကွာဘာဘာ perfect fitness ဖြစ်လဲဆိုလို့ရှိရင်ပထမကအရန် stress များတယ်ကို passion ပါနေသည့်တိုင်အောင်မှာအရန်ကြီးကို stress များတယ်ဘာလို့ကို perfect fitness ဖြစ်နေလဲကို video တစ်ခုကနောက်တစ်ခုကပြောရင်လူတွေမကြိုက်ဘူးလူတွေမကြိုက်ဘူးဆိုတာလေလူတွေက floor တစ်ခုခု perfection ကြီးစီရဲ့ floor တစ်ခုခုကိုမြင်တယ်ဆိုလို့ရှိရင်အရန် stress ကြတယ်အဲ့တော့ perfection ကြီးစီရဲ့အကြီးဆုံး weakness က perfect ဖြစ်လားနေရာမှာ perfect ဖြစ်နေလား perfectionist ကိုတကယ်လို့ကိုယ့်ရဲ့ passion ကို perfect ဖြစ်နေတယ်ဆိုလို့ရှိရင်တော့လို့ကျွန်တော်အဲ့ဘက်ကိုအမြင်ချက်သွားတယ်ကိုယ့်ရဲ့ self awareness က perfect မှမဟုတ်ရင်ဒါမှမဟုတ်ကိုယ်ကိုယ်ရဲ့ perfect ကိုကြိုက်တယ်အဲ့ဆိုရှင်လို့ self awareness နဲ့ self ဟောလေကိုယ့်ကိုလက်ခံရမယ်ဒီမှာကိုယ့်ကိုလက်ခံရမယ်ကိုယ့်ကိုဒါမှမခံရလို့ရှိရင်အဲ့ရမလို့ငါဒီမှာ flaw ရှိရင်ငါဒီမှာ flaw ရှိရင်ငါဒီမှာအပြစ်ရှိရင်ငါဒီလိုမျိုးမလုပ်တတ်ဘူးငါဒီမှာမကောင်းဘူးဒီမှာမကောင်းကိုရဲ့အဖြစ်တွေကိုရှိပြီးသားဒီတိုင်းမှရှိတယ်အဲ့ဒါယူအတင်းဖုံးဝင်နေတဲ့သဘောကြီးနဲ့ content တွေအကုန်လုံးမှာ live chain နေမှာဆိုလို့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်လုပ်လို့ရတယ်ကျွန်တော်စကားဆက်သွားတဲ့ဟာတွေကျွန်တော်အကုန်လုံးကိုဖြစ်သွားလို့ရတယ်ဒါပေမဲ့ဘာလို့မလဲအမ it's media right media ရှိတာဒီမှာဟောတော့ကြာရောဒီတော့အတိအကျဒီကိုရဲ့ဒီ target audience ဒီရအောင်ပို့တော့ကျွန်မသိချင်တယ်။ဘာသာ page တစ်ခုလုပ်တယ်ဖိလို့လုပ်တယ်ဆိုတော့ copy အာ video ကတော့ upload လုပ်တယ် app လုပ်နေပါပဲ။ so ညမအင်းကို lecture လုပ်လို့ရတယ်။ so ဒီမှာ track ပေါ်ရအောင်ဆိုတော့ဆိုခါကြဘယ်လိုမျိုးပုံစံမျိုးနဲ့သွားလို့ရှိရင်အတိအကျဘောပေါ့နော်။အာဒီ business တစ်ခုမှာလို့ target ပြန်ထားလို့ရလား။ဘယ်လောက်ဘယ်လောက်အချိန်မှာငါ့ရဲ့ဒီ post ကဘယ်လောက် reach ပြရမယ်ဘယ်လောက် awareness ပြရမယ်အဲ့လိုတွေပြန်လုပ်အောင်လား။တော့ဘလို့ကတော့အားလုံးညီမဖိတ်ဆုပ်တာဘယ်လောက်ကြာလဲ။ပြန်ပိုင်းနဲ့ရှိသေးတယ်။အင်းမိမဖိတ်ဆုပ်တာဘယ်လောက်ကြာလဲ။အဲ၊ဘယ်မှလဲကျွန်တော်ပြောတာဖြစ်ပြောပြီလား။ကျွန်တော်အခု page စားဖောင်လာတာမနေ့က August 29က29ရက်29ရက်29ရက်ပြီတော့ကျွန်တော် digital လုပ်နေတာ9နှစ်ရှိပြီ။ကျွန်တော် page လာတစ်နှစ်ပဲရှိသေးတယ်။ကျွန်တော် digital နဲ့ပတ်သက်ပြီးတော့လူစားတရားကောင်းလာပါရှိသေးတယ်။ကလူသားတိယုံလေးတိတာ။ကျွန်တော်နာမည်ကြီးတော့မပြောဘူး။တိယုံလေးတိတာ။ Alex digital နဲ့ပတ်သက်ပြီးတိတယ်ဆိုတော့တိယုံလေးတိတာကောင်းလာပါရှိသေးတယ်။ကျွန်တော် follow လုပ်နေတဲ့ influencer တယောက်ရှိတယ်။ကျေပြီဆိုတာကျွန်တော် page ကပြင်လာတဲ့ profile picture သူကတော့တွေ့ထားလားသူက US ကသူကသူ့ရဲ့အကြောင်းအရာကိုပြောပြမယ်သူက Wildlife TV ဆိုတဲ့ဟာလုပ်ခဲ့တယ် 1996 မှာထင်တယ်အဲ့တော့ Wildlife TV ကအဲ့ဒီ YouTube ထွက်တဲ့အချိန်မှာ YouTube မှာဘာမှမရှိသေးဘူးသူကနေပြီးတော့မှ YouTube ကိုဒီ Wild Tasting Wild Review ပေါ့လေအဲ့ဒီဟာကိုသူကလုပ်တယ်၃နှစ်သူကဘာမှမသိဘူး၃နှစ်အဲ့နေတိုင်းအပတ်တိုင်း content consistently တင်တယ်ဒါအဲ့တော့တူရောကျွန်တော်ယုံကြည်ထားတဲ့အချက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီ expectation မရှိဘူးဒါကျွန်တော် user တွေကျွန်တော် audience တွေကျွန်တော်ဇီယာနေပြီးတော့ဒါလုပ်ဖို့လုပ်ရမယ်ဥပမာထားပါတော့တချို့ဒီတော့မပြောဘူး keyword တချို့က expectation နဲ့ပေးနေကြတာဟုတ်လား expectation နဲ့ပေးနေရဆိုတာညီမနိုင်ငံမှာတော့မဟုတ်တော့တခြားနိုင်ငံမှာဆိုလို့ရှိရင် keyword ကဓာတ်ပြုတ်လိုက်တယ်ဒီလိုရင် keyword ကိုယ်တိုင်ကဈေးရောက်တယ်ဒါတော့အခုကျွန်တော်တို့ဒီ celebrity ရေ celebrity ဆိုလို့ရှိရင်လည်းကျွန်တော်ဈေးရောက် celebrity ရှိလာတယ်သူတို့ရဲ့ trademark ကိုယ်တိုင်ကိုသူချပြပြီးတော့ဈေးရောက်တဲ့ဟာရှိတယ်အဲ့ဒီဟာသူတို့အားပေးရဆိုလို့ရှိရင်ဒါတော့ပြန်လာမှာပဲဆိုတော့ expectation တစ်ခုရှိတယ်ကျွန်တော်စီမှာကျွန်တော်သူတို့ကြားကြကျွန်တော်ပြောတယ်ဒါတော့ကျွန်တော်မထောက်နေလေကျွန်တော် expectation မရှိဘူးဘာလို့ပထမတစ်ချက်ကကျွန်တော်ဒီ brand မဟုတ်ဘူးပြီးတော့ကျွန်တော်အမြဲတမ်း long term ကိုကြည့်တယ်ကျွန်တော်ဘာလို့မနေ့ကအောက်ကစားမှာကျွန်တော် digital log တွေကိုဒီ influencer log ကကျွန်တော်စောင့်ဝင်လဲဆိုတော့ influencer marketing က2000ကို2000မှာကြီးလာတာကြီးလာကျွန်တော်အရင် mobile brand တစ်ခုအတွက်ကို
2016မှာကျွန်တော် launch လုပ်ခဲ့ဘူးတယ် influencer တွေတုံးပြီးတော့ဘယ် brand မှမ launch လုပ်သေးဘူးကျွန်တော်စပြီးတောင်းထုတ်တာသူရဲ့လေးတို့ရှားချိုးတို့ msign လူတို့ကိုအောင်ပြေဆိုးတို့ကိုထောက်အောင်ကျွန်တော်တော်ပဲ brand လောက်ကျွန်တော်မပြောပါဘူးအဲ့လိုလူတွေနဲ့ဘယ်သူမှမလုပ်သေးဘူးဘယ်သူမှမလုပ်သေးဘူးကျွန်တော်အစပြီးတော့ A4 brand ကျွန်တော်စပြီး launch လုပ်တယ်အဲ့ဒီမှာအရင်ကြီးပေါ်သွားတာanyhow ကျွန်တော်မြင်လိုက်လို့ကျွန်တော်2019မှာကျွန်တော်စပြီးတော့ကျွန်တော်ရဲ့ brand ကိုကျွန်တော်စပြီး launch လုပ်တယ်ဒါပေမဲ့ကျွန်တော်ပြောတဲ့ long term ဆိုတာကဒီမားရီရဲ့ long term က3နှစ်5နှစ်10နှစ်ဖြစ်ရင်ဖြစ်နေမယ် right long term ဆိုတာကျွန်တော် long term ကျွန်တော်မသိဘူးဟုတ်လားမြန်မာကိုလည်းတစ်ခုဖြစ်နေချင်တာ expectation မထားနဲ့မြန်မာကိုကိုယ့်ရဲ့ niche ပေါ်မှာကိုအများကြီးမှုတည်တယ်ကို niche ပေါ်မှာကိုဘယ်လောက်တိ niche တောင်းချင်နေရလဲအဲ့တော့အရင်ကြီး niche တောင်းရဆိုလို့ရှိရင်ကို့ကို accept လုပ်တဲ့အချိန်တစ်ခုရှိရင်ကို့တိသွားပြီဆိုရင်တော့မှတော်လေကျွန်တော်အခု digital marketing ကလုပ်တယ်လို့သိမှရှိသေးလို့ကျွန်တော်အခုနေရာလေးတစ်ခုရနေတာဒါပေမဲ့အကယ်၍ကျွန်တော်က marketing in general အကြောင်းကျွန်တော်ပြောနေမှာဆိုလို့ရှိရင်ကိုခက်ဆန်လေးဟိုဆရာဦးခက်ဆန်လေးတို့ကို့ကိုလုပ်လို့ဆရာဦးအောင်တို့ထွန်းတိုက်တို့အများကြီး marketing ထဲမှာသူတို့နေကြနေနဲ့နှစ်ချိုးနေပြီသူကဟုတ်လားဟုတ်မင်းကသူတော့သိလို့လားဆိုရဟာကျွန်တော်ပြောနိုင်တယ်ဆိုတော့အဆက်မလုံးနိုင်သေးဘူးကျွန်တော်ပြောနေဟာလက်မခံနိုင်သေးဘူးအဲ့တော့လူတွေကိုလက်ခံနိုင်ဖို့အချိန်တစ်ခုပေးရတယ်ပထမတစ်ခုကကိုယ့်ကိုတီးဖို့အချိန်တစ်ခုပေးရတယ်။နောက်တစ်ခုကကိုယ့်ကိုလက်ခံနိုင်ဖို့အချိန်တစ်ခုပေးရတယ်။နောက်တစ်ခုကကိုယ့်ကို follow လုပ်ဖို့အချိန်တစ်ခုပေးရတယ်။အချိန်တိုင်းကသုံးခုကိုဖြတ်ပြီးတော့မှနေရာတစ်ခုရသွားမှာ။ကျွန်တော်အခုပြောကျွန်တော်အခုမှအဲ့ဒီလူကျွန်တော်ကိုလက်ခံနိုင်ဖို့အချိန်တစ်ခုကိုကျွန်တော်ဖြတ်နေရတဲ့အချိန်မရှိသေးရဘူး။ကျွန်တော်လူသိတယ်။ကျွန်တော်လက်ခံနိုင်ဖို့အတွက်ကိုကျွန်တော်တိုးစားနေရသေးတယ်။ဟုတ်လား။အဲ့တော့အဲ့ဒီအချိန်သုံးခုကတနည်းကြာကြာမယ်၃နှစ်ကြာကြာမယ်၅နှစ်ကြာကြာမယ်၁၀နှစ်ကြာကြာအဲ့လိုလို့မပြောတတ်ဘူးအဲ့ဒီကြာထဲမှာကိုက consistently ပွားနေရတာအဲ့တော့ကျွန်တော်ပြောရဲ more ဆိုတာကတခြား digital marketer တွေအတော်တော်များများက content ကိုတပတ်မှာ၃ခုပဲတင်သင့်တယ်လို့၄ခုပဲတင်တယ်ဆိုတော့ပြောနေတဲ့အချိန်မှာကျွန်တော်အနည်းဆုံး5ခုတင်ရမယ်လို့ကျွန်တော်အနည်းဆုံး10ခုတင်ရမှာကျွန်တော်ပြောနေရဆိုတော့ကျွန်တော်အမြဲတမ်း more ဘက်ကိုပို့ပြီးသွားတယ်။ဘာလို့လဲဆိုတော့ပထမတစ်ခုကကျွန်တော်ဈေးရောက်နေတာမဟုတ်ဘူး။ဒါကျွန်တော်တို့ဘာဈေးမှမရောက်နိုင်ဘူး။အဲကြောင့်လေဟိုလေးကျွန်တော် monetization လောက်တာရှားတယ်။ဟိုကျွန်တော်အခုဒီခုဥမာမှာကျွန်တော်တနေတော့တစ်ခုကိုကျွန်တော်လက်ခံမှုသေးရ။ကျွန်တော်တခြားကျွန်တော်လာပြီးတော့ပေးတဲ့ဟာကျွန်တော်အကုန်လုံးကျွန်တော်ညင်းဆန်လေးရှိတယ်။ဟိုပတ်စံနဲ့ဒီလာပေးပြီးတော့ကြောင်ရပေးပါဆိုတဲ့ဟာမျိုးတွေကျွန်တော်ညင်းလေးရှိတယ်။ဒါဆိုတော့ကျွန်တော်လူလက်မခံသေးတဲ့အချိန်မှာကျွန်တော်အဲ့လိုမျိုးပြောရဲဆိုလို့ရှိရင်ကျွန်တော် commercial ဆောင်ပါဆိုလို့ဟုတ်လို့လို့ရတယ်လို့လို့မရအောင်မဟုတ်လို့ဒါကျွန်တော်ရဲ့ personal belief လေပါ personal ခံယူချက်ပေါ့ကျွန်တော်အဲ့တော့တကူကအဲ့ဒီအချက်၃ချက်ကိုကြော်ဖို့အတွက်ကိုတော့လူတွေကဘယ်ချိန်မှာစိတ်မှာဖြစ်ပြောပါတယ်ကျွန်တော်တို့မုံတိုင်းရှိမယ်တဲ့မနေ့ကကိစ္စတော်တော်ရှင်ဆိုရယ်ဒီနေ့ကိစ္စပုံဆုံးနိုင်တယ်ဒါပေမဲ့မမနေ့ကတော့တော်တော်ကောင်းသွားတဲ့အခြေအနေတစ်ခုဖြစ်သွားနိုင်တယ်ဒါပေမဲ့ဒီနေ့ညနေကလွေကောသေးရောအဲ့တော့အစင်းသုံးစေးကြော်ရမယ့်အချိန်မှာလူတွေကအဲ့ဒီကိုယ့်ကိုတီးုံနဲ့တီးရဲ့အချိန်ကအနည်းဆုံးမကြောက်ဘူးဆိုလို့ရှိရင်တစ်နှစ်လောက်ကြာတယ်မင်းမို့ဆိုလို့ရှိရင်လည်းအခုမှ grind နေရတော့ဒါမှ motivation တော့နေရာမှာကျွန်တော်တို့ဒီဒီတို့ဒီလိုချင်ကိုကိုဒီဒီရှိရယ်ပြီးရင်ဟာမချိုးရှိရယ်ကိုနဲ့ကတော့ပါသူတို့နေရာကိုနေရာကိုရဖို့ဆိုလို့ရှိရင်သူတို့ညောင်းဆိုတာလည်းသူတို့လောက်လာတဲ့ဟာကြီးအများကြီးပဲဟုတ်လားတို့ချက်လာခဲ့တဲ့ face တွေအများကြီးကိုဒီဒီဆိုတော့ကျွန်တော်လက်ခင်တယ်ဘယ်လိုဆိုတော့ကျွန်တော်လက်ခင်တယ်အတူတူဖြတ်လာခဲ့တဲ့ face တွေအများကြီးပဲအဲ့ဒီ face တွေအများကြီးတော့ကိုကနေပြီးဘလုံးခက်နိုင်ပါလေအဲဒီခါမှာတော့ကိုကနေပြီးတော့ကျွန်တော်နောက်တစ်ခုထပ်ပြီးကျွန်တော်ပြောချင်တာကကိုအများစုရဲ့ mindset မှားနေတဲ့ mindset တော့ကျွန်တော်ပြောချင်ဒါပေမဲ့ကျွန်တော်ဖြစ်စေချင်တာကဖတ်ချက်လုံးဝမတော်ဘူးကျွန်တော်အဲ့ဒီ EDM ကိစ္စဘာလို့ပေါက်သွားလဲဆိုတော့ကျွန်တော်50ထက်ရအဲ့ဒီမှာခူးဆိုင်တာကျွန်တော်ရဲ့ target တစ်ခုရှိတယ်ကျွန်တော်ပြကျင်တဲ့ target တစ်ခုရှိတယ်ကျွန်တော်ဘယ်လိုမျိုးကျွန်တော် monetization plan ကဘယ်လိုသွားလဲရှိလဲဆိုတော့ကျွန်တော်အခု consulting လုပ်ပေးတယ် brand sale ဒီလိုမျိုးဟာတွေကကျွန်တော် value နဲ့တော့ထပ်ပေးထားတာကျွန်တော် brand sale consulting လုပ်ပေးတယ်
တော့ brand ကြီးကိုကတ်တာလေးလုပ်ပေးတဲ့အချိန်မှာကျွန်တော်တို့နှားနိုင်တဲ့ brand စီဆိုတာလက်ချုပ်ယူလို့ရတယ်ပြီးတော့ဈေးကြီးလို့ဟုတ်လားအဲ့တော့ကျွန်တော်ကဘူးဆောင်ရဆိုလို့ရှိရင်အဲ့ဒီဒါတော့ကျွန်တော် SCC A နဲ့ A+ ကျွန်တော် iPhone 6 above လို့ iPhone 6လည်းကိုင်တယ် iPhone 7လည်းကိုင်တယ် iPhone 10လည်းကိုင်တယ်ဆိုရင်ဆက်ကောင်းဆိုလို့ရှိရင် S series ကိုင် Note series ကိုင်ထားပါတော့ဆယ်သိန်းကျော်အနေနဲ့အထက်ကြီးဖုန်းတွေကိုင်တဲ့သူတွေရယ်ဒီကျွန်တော် marketing ကိုစိတ်ဝင်စားတဲ့သူတွေရယ် business page ကို Facebook admin တွေရယ်အဲ့ဒီသုံးမှုကကျွန်တော် target ထားတယ်ပြီးရန်ကုန်နဲ့မင်္ဂလေးပဲကျွန်တော် target ထားတယ်ဘာလို့လဲဆိုတော့ကျွန်တော်တခြားနေရာကျွန်တော်မသွားနိုင်ဘူး။ဟုတ်လား။အဲ့တော့သူတို့မြင်ရင်ကျွန်တော်ရပြီ။ကျွန်တော်ရဲ့ monetization plan ကကျွန်တော်ဖိတ်ချွန်ရှိရမဟုတ်ဘူး။ကျွန်တော်အပြင်မှာကျွန်တော်အခုဒီလိုမျိုးပြောနေတဲ့ဟာကျွန်တော်နားလည်လို့ပြောနေရဆိုတော့သူတို့သိဖို့အတွက် business owner တွေကျွန်တော်ဒါမျိုးပြောနေရဒါမျိုးလုပ်ပေးနိုင်တယ်။ဒါမျိုးသိတယ်ဆိုတော့သူတို့သိဖို့အတွက်ကျွန်တော်ပြောပြနေရ။ဟုတ်ကြတော့အကွင့်လေးကအဲ့ဒီလိုကြည့်တော့ဟာဒီလိုဆက်အိတာဆိုရတယ်မှာပေါင်းလို့ရတဲ့အုပ်စုရှိတယ်ကျွန်တော်တွေ့တော့အုပ်စုပြောတော့သူရှိတယ်ကျွန်တော်အကြောနောက်နောက်အုပ်စုလုံးထဲမှာပါတယ်တကူကကြတော့ကျွန်တော်ကိုယ်တိုင်လည်းအဲ့ဒီလိုတကယ်လို့ဒီ like share ဆိုတော့ဆက်ဆက်နေကိုပြောတာအဲ့ဒါဒီတဲ့တူတာတော့လာပွင့်မှာရှိတော့အဲ့အဖွဲမှာလည်းပါတယ်ကြည့်ပါ store ရဲ့ပုံစံမျိုးအရှင်းရဲ့ဆက်ရဲ့ပုံစံမျိုးအကုန်ပြရပေါ့နော်အဲ့ဒီအဖွဲမှာလည်းပါတယ်ဒါတကူကတကယ်လည်းကျွန်တော်နဲ့လည်းမကိုက်တယ်ပေါ့နော်ကိုက်တယ်ဆိုတော့ခိုင်တယ်ကျွန်တော်တို့လည်းအရင်အင်းပြွဲသွားတယ်ပွဲတိုင်းမိပါအခုလည်းဦးရဲ့ကလေးနဲ့ဝယ်ပြီးသွားပြီ။အဲ့တော့ပြန်ကြည့်ရင်ပါလေကိုကအော်အေးဟုတ်တာပဲဆိုရမှမျိုး။ဟိုဒါပြောချင်တာကဟိုအတော့အလုံးမလုံးဝင်နေနေရတော့မဟုတ်ဘူး။ဒါပေမဲ့ဒီထက်ပုံလုံးလို့ရရတယ်ပေါ့နော်။ဆိုတော့အဲ့ဒီအဲ့ငါ့ပြုပေးမှလို့ပါတယ်။ဆိုတော့ဟိုအေးအေးအဲ့ဒါလည်းမေးချင်တယ်မေးဖို့ရတော့ခုပေါ့။ကိုအေးလည်းကကျွန်တော်အဲ့တုံးခုလုံးတွဲရင်ဒါဒါဒီ market တစ်ခုစီလို့ပြောကြမယ်ဆိုတာပေါ့။အဲ့တုံး market လုံးကိုသမင်စဉ်းစားပြီးတော့အဲ့ video content အော် video လောက်တာကဒါမှမဟုတ်ရင်လုံရင်းနဲ့မှအဲ့တုံးခုလုံးပါတော့အဲ့ဒါသိတယ်။တုံးမကတ်လုံးဆိုတော့ဟိုကျွန်တော်ကအဲ့ဒီဗီဒီယိုကဟိုအလုံးလုံးဖို့ပြောတာမဟုတ်ဘူးကျွန်တော်အဲ့ဒီဗီဒီယို create လုပ်တာကကျွန်တော်ကfashion ဝရအားပေးတယ်မင်းမီကိုခန်းတော့ EDM fashion EDM ပွဲတွေသွားတာကိုခန်းတော့ fashion ဖြစ်နေဖြစ်နေတယ်အဲ့တော့ဟို EDM သဘောကြတာဟုတ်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 လားအဲ့တော့ EDM ပွဲကိုသွားတယ်ဆိုလို့ရှိရင်လည်းအဲ့ဒီ EDM နဲ့ပတ်သက်တဲ့ fashion အကြောင်းတွေဘာတွေလုံးလို့ရနိုင်လဲကျွန်တော်အဲ့ဒီဟောက်အများအရင်အားပေးတယ်ဟုတ်လားအလုံးလုံးဆိုတာလေဟိုကျွန်တော်တို့မနက်ကနေညအထိဟို combination ကိုထိုင်ပြီးအလုံးလုံးမှအလုံးလုံးတွေပြောတာမဟုတ်ဘူးဟုတ်ပါအခုနောက်ပိုင်းဒီ generation Z တွေပေါ့လေအကုန်လုံးကဟိုဖြစ်ချင်ကြတာ work anywhere work anytime ဟုတ်အဲ့ဘက်ကိုပို့သွားနေကြတယ်ကျွန်တော်အဲ့လိုမှမြင်တယ်ဆိုတော့ကြတော့ဟိုအဲ့ဒီသုံးခုလုံးကိုပေးရလားဆိုတော့သုံးခုလုံးပေးရတော့မဟုတ်ဘူးဒါပေမဲ့သုံးခုလုံးကကျွန်တော်ကိုပြောကြမယ်ဆိုတော့ကျွန်တော်သိတယ်ဟုတ်မင်းကဘာမှမလုပ်လဲဆိုရင်ဟုတ်ပါဘူးအဲ့တော့ဘုလုံးမပြောဘူးကျွန်တော်ကဘုလုံးပြောရလို့မမြင်ပါဘူး group ပဲအဲ့ဒီ group ကတော့ဒီကဆရာကြီးလားဆိုပဲ group နောက်တစ်ခုကတော့ပြောတယ်လို့ကျွန်တော်မထင်ဘူးအဲ့ဒီ group ပဲအဲ့ဒီ group ကလည်းနည်းနည်းလူနည်းဆိုတော့ဖြစ်မယ်လို့ကျွန်တော်မြင်တာပဲလေကျွန်တော်ပြောရတာနည်းနည်းလေးအခြေဖြစ်တယ်ဟုတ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 ်တယ်ကျွန်တော်နားလေကျွန်တော်ပြောရတာနည်းအခြေဖြစ်တယ်ဒါပေမဲ့ပြောရင်အနာရှိဆက်ပါပဲဘောနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါပဲအနာရှိဆက်ပါပဲဒါပေမဲ့ကျွန်တော်ကဟိုကျွန်တော်ကဖြစ်စေချင်တာဟုတ်ဟုတ်တော်တော်များများဟိုဟိုလေ live life တော့လောက်ကြတယ်ဂျိုလိုနဲ့သွားကြတယ်ဒါပေမဲ့ဂျိုလိုနဲ့သွားကြချင်မှာအကုန်လုံးကအမြင်နဲ့ကြောတကယ်ချင်းအဲမှာတော်တော်များများရှိပါတယ်ဖြစ်ချင်တာအောင်မြင်ချင်တယ်right successful life ကို lead လုပ်ချင်တယ်အောင်မြင်ချင်တယ်လူလူတိုင်းကအောင်မြင်နေတဲ့လူတွေကြီးပဲဒါပေမဲ့လုံးနေရဲ့ behavior ကဘာဖြစ်နေလဲဟုတ် behavior နဲ့ကိုယ့်ရဲ့ strategy နဲ့ကရောကိုက်နေရလားအဲ့ဒီဟာကိုကြည့်ဖို့လိုတယ်